ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒေါက်တာမောင်တို့ရဲ့အာဃာမောင်းတန်မိသားစုငယ်ရွယ်ဖြစ်လက်တဲ့မိသားစုသားရည်သမီးရှိတဲ့မိသားစုတွေကိုကားစီးနဲ့ဝင်ရောက်လာတယ်ရုံရင်းစကားမဖြစ်ဘဲနဲ့နောက်ထပ်ဒေါက်တာမောင်တို့အိမ်ကကားနဲ့ထွက်ခွာသွားတယ်အဲ့ဒီအိမ်ထဲမှာလည်းဓမြတိုက်ထားတဲ့လက္ခဏာတွေလည်းမတွေ့ရဘူးရေမောင်းကားနေပြီးတော့ကျွန်တော်တို့ကရဲတွေပါလို့ပြောသွားတယ်ဆိုတော့ကားမောင်းတဲ့လူဟာမလေးရှားနိုင်ငံမလေးရှားလူမျိုးတွေနဲ့တပုံစံနဲ့တူတယ်ဟာဖြစ်လိမ့်မယ်နော်မလေးရှားနိုင်ငံမှာရှိတဲ့တပုံစံနဲ့တူတာဖြစ်လိမ့်မယ်ဒါကိုပြန်တွက်ကြည့်ရမယ်မလေးရှားနိုင်ငံမှာရှိတဲ့ကွန်ဒိုတွေအပတ်မဲ့တွေတိုက်ခန်းတွေကိုစောက်နေတဲ့ဂိတ်စောက်တွေတော်တော်များများကအင်္ဂလိပ်စကားနဲ့မလေးစကားကိုတော်တန်အောင်နားလည်ပြီးတော့လူရိပ်ကဲကိုနားလည်ကြတဲ့အတွေ့အကြုံရှိတဲ့နေပေါ်လူမျိုးတွေအခုအများကြီးရှိတယ်ကျွန်တော်နေတဲ့နှောင်းကတော့ပါကစ္စတန်နိုင်ငံကပါကစ္စတန်တွေကိုထားတာဖြစ်တယ်။အခုချိန်မှာနေပေါ်လူမျိုးတွေထားတာနေပေါ်လူမျိုးတွေကမြန်မာလူမျိုးတွေမြန်မာနိုင်ငံလာတဲ့အစ္စလာမ်ဘာသာဝင်တွေသူတို့မြန်မာနိုင်ငံသားအညာသားတွေကိုခွဲခြားပြီးကောင်းကောင်းသိတယ်။ကားမောင်းသွားတဲ့လူကအေးဆေးပဲဝင်သွားတယ်ငါတို့ကရဲတွေပါလို့ပြောသွားတဲ့စကားကပြည်ပြင်လို့ခွင့်ပြုတာဖြစ်ပုံရတယ်။ပြန်ထွက်သွားတဲ့ချိန်မှာလည်းမိသားစု၄ယောက်လုံးကကားပေါ်မှာအိန္ဒိယမပြတ်လိုက်ပါသွားတယ်ဆိုရင်၄ယောက်မကားတဲ့လူတွေပေါ့နော်မိသားစု၅ယောက်လုံးလိုက်ပါသွားတယ်ဆိုရင်အဲ့ဒီဟာကတန်တရားဖြစ်เสียအကြောင်းရှိတယ်လို့ကျွန်တော်တို့တွေးရမှာပဲဖြစ်တယ်ပေါ့တော့သူသားမောင်ကပြည်သူတွေပေးတဲ့ပတ်စံကိုယူပြီးတော့ပြည်သူအစိုးရကြီးကိုကိုမေကိုလိုခွေးတော်သားတွေလို့တွင်တွင်ကြဲကြဲဆဲခဲ့တာဒီကနေ့အချိန်ထိအင်ယူဂျီမှာရှိနေတဲ့ကိုမေကိုလိုဘွဲခံခွေးတော်သားဘွဲခံတော့သူသားမောင်ရဲ့ရွှေတွေကိုလက်ခံထားတဲ့အင်ဂျင်ဝင်ကြီးတွေတယောက်ကမှပြန်ဖြည့်ရှင်းတာမတွေ့ရဘူး။သူတို့ပြောထားတဲ့သတင်းထဲမှာဒေါ်သူသာမောင်နဲ့မိသားစုက2015ခုနှစ်မှာမလေးရှားနိုင်ငံကိုရောက်ရှိလာပြီးတော့ UNHCR ရဲ့အသိအမှတ်ပြုခြင်းကိုခံထားလို့ပြောထားတယ်။2015 2016 2017 2018 2019အဲ့ဒီချိန်တွေက NLD အစိုးရလက်ထက်မှာသူတို့ကမလေးရှားနိုင်ငံမှာ UNHCR ကိုခံယူထားတဲ့ဒုက္ခသည်ခံယူထားလို့ပြောတယ်။အဲ့တော့ NLD ရဲ့လှုပ်ဆောင်ချက်တွေကဘယ်လောက်လောက်ထိတာသွားသလဲ။ငကိုကလေးကတစ္ဆာဖောက်တည်နေဘယ်လောက်ထိပေါင်းထားလဲမြန်မာနိုင်ငံကိုဖျက်ဆီးဖို့အတွက်ဘယ်လောက်ထိကြံထားလဲဆိုရင်ဒေါ်သူသာမောင်နဲ့အဖွဲ့က MMRC မြန်မာမွတ်စလင်အဖွဲ့အစည်းဖွဲ့စည်းထားတယ်။ MNWC မြန်မာရွှေပြောင်းလှုပ်သားတွေအဖွဲ့အစည်းကလည်းဖွဲ့စည်းထားတယ်။အဲ့တက်ဖွဲ့လုံးမှာဒေါ်သူသာမောင်ကအမျိုးသမီးရဲ့အခွင့်အရေးနဲ့ပေါ့အမျိုးသမီးခေါင်းဆောင်ဖြစ်နေကောသူတို့ရဲ့အသင်းကောင်းဆောင်လေးဖြစ်နေကောပါဝင်နေတယ်ဖမ်းသွားတဲ့ချိန်လို့ပြောတဲ့လူတွေကဒေါ်သူသာမောင်မိသားစုတူတွေကအေးဆေးပဲဖျားဖို့သွားသလိုမျိုးမကာသွားသလိုမျိုးသူတို့မဟုတ်ဗုဒ္ဓဂယာသွားသလိုမျိုးလိုက်သွားကြတာမိသားစု9ယောက်လောက်ကိုခေါ်သွားတဲ့ကားတွေကအဲ့ထဲမှာအေးဆေးဆေးပြန်ထွက်လို့ရလောက်အောင်ထွက်သွားရတယ်ဆိုတော့ပြန်ပြီးတွေးရမှာဖြစ်တယ်အယူဂျီမှာရှိနေတဲ့ကိုမေကိုလို့ခွေးတော်သားပွဲခံတော်သူသောရှီကလက်ဝေခံပြန်ယူရတဲ့ငွေယူရတဲ့အဖွဲ့အစည်းကလူတွေကဘယ်သူတွေလဲမြန်မာနိုင်ငံမှာကြံနေတဲ့အိမ်တွေကိုရောက်စားတဲ့အန်ယူဂျီမှာရှိတဲ့စီမံပန္နာဝန်ကြီးဦးတင်ထွန်းနိုင်တို့ရမုံငွေကောက်ခံတဲ့လူတွေတော်သူသောအမောင်ရဲ့ဘဏ်ကဘာကောက်၃ကောက်ရှိတယ်သူယောက်ျားမှ၁ကောက်ရှိပြီးတော့သူမှ၂ကောက်ရှိတယ်သူကမချင်းဒရိတ်ဘဏ်နဲ့ CIMB ဘဏ်ကိုတော်သူသောအမောင်ကအသုံးပြုတယ်တော်သူသောအမောင်ရဲ့ယောက်ျားဦးစောတန်းတင်ဝဲကဒီ public bank လာအသုံးပြုတယ်နော်ကျွန်တော်နှမအဲ public bank ကို CIMB လာ public bank ကိုအသုံးပြုတယ်အဲ့တော့ဒီ bank ကြီး bank လူများနှစ်ယောက်နဲ့ bank account 3ခုကိုပတ်စံနေလူခံထားခြင်းမှာ NUG ခွက်ခေါက်သောင်းသားတွေကမြန်မာရွှေပြောင်းလုံသားဆိုတဲ့ဖွဲ့မှာဒေါ်သူသောင်းမောင်ခန့်ထားတယ်အလူခံတိုင်းခံတိုင်းမှာလူတစ်ယောက်ကို150တုံးနဲ့ကတ်ကိုလုတ်တယ်90ကတော်လိုင်းရမုံငွေဆိုတဲ့ခေါင်းစဉ်ကိုလည်းပေးတယ်။တခါလေကြားလို့ရှိရင်တော်လိုင်းရမုံငွေလို့မပြောဘဲနဲ့ကန့်ဘလူအတွက်လို့ပြောတယ်။တခါလေကြားလို့ရှိရင်သူကတခါလေသူ့ရဲ့လိုက်ထဲတော့မှပဲခိုးမရှင်အတွက်လို့ပြောတယ်။ပဲခိုးတိုင်းမှာဘုံတွေခွဲဖို့အတွက်လမ်းတွေတရားတွေဖြတ်စည်းဖို့အတွက်ကို NUG ကိုမေကိုလို့ခွေးတော်သားကြီးများကဘယ်လောက်ထိရရှိထားသလဲ။ဒေါ်သူသာမောင်နဲ့နောက်ဆုံးစကားပြောခဲ့တာဘယ်လောက်လဲ။ပြည်သူပေးတဲ့ငွေပြည်သူလူမိုက်တွေပေးတဲ့ငွေ3,000နဲ့ကိုမေကိုလို့ခွေးတော်သားပွဲဆိုတဲ့ဂုံလူပွဲသူတွေကိုရရှိထားကြတဲ့အင်ဂျီခွက်ခေါက်တော်သားတွေအခုဒေါ်သူသာမောင်ကိုဇူလိုင်လ4ရက်နေ့မှာဖမ်းဆီးသွားတယ်လို့သတင်းတွေလွှင့်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီဘဏ်
နေတဲ့ကငွေတွေဘလို့စီးစီးနေတယ်လဲသူရဲ့ဘဏ်အကောင့်တွေကငွေတွေကိုဘလို့တွေချက်ကယ်လုပ်နိုင်လဲအဲ့ဒါလေးတွေကိုကျွန်တော်တို့သိကျင်တယ်ပြည်သူတွေအနေနဲ့သိကျင်တယ်ပကိုးမရှင်အတွက်ဆိုတော့မြန်မာလူမျိုးတွေကိုတယောင်တတ်ဖို့အတွက်အလူခံတဲ့ဒေါ်သူစာမောင်ဒီကနေ့ခင်ဗျားတို့ရှိကဘုံသွားပြီဒါကြောင့်သတို့ဆိုပြောတဲ့ဘုံကြီးအဖွဲပုံကြီးအဖွဲဝုံကြီးအဖွဲယုံကြီးအဖွဲကုံကြီးအဖွဲလို့ပြောတာယုံတယ်ငါမပါဘူးငါမပါဘူးတကယ်အနည်းနာခံရမယ်ဆိုငါမပါတော့ဘူးအယူကြီးခွက်ခေါက်တောင်းတယ်ယုံတယ်ကန်တယ်ပြေးတယ်နိုင်ငံသားတွေရောက်အောင်အမိကောက်အောင်ပြေးတဲ့ကောင်တွေနော်ယုံတဲ့ကောင်တွေကုန်းတယ်နိုင်ငံတကာမှာပတ်ပြီးတော့ကုန်းတယ်ကုန်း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 နဲ့ဘာရှာလို့ရှာမှမသိဘူးနော်ဘာရှာလို့ရှာမှမသိဘူးဘယ်သူပြောက်လို့ရှာမှမသိဘူးကုန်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 းလို့တဲ့ဝုံကြီးအဖွဲအချင်းချင်းကြာဝုံပြီဗမာချင်းချင်းကိုတတ်ပြီးဆဲကြပြီကဲအင်ဝီဂျီမှာရှိတဲ့ကိုမေကိုလို့ခွေးဆောင်သားပွဲခံနေခင်ဗျားတို့ဒေါ်သူစာမောင်စီကားနေပြီးတော့ပကိုးမရှင်အတွက်အလူခံတဲ့ပတ်စံတွေဘယ်လောက်ရထားလဲဒေါ်သူစာမောင်ရဲ့မိသားစုတစုတည်းကိုပဲခေါ်သွားတာဖြစ်တဲ့ကြောင့်သူ့ရဲ့အဖွဲထဲမှာအဖွဲတွေအများကြီးရှိတယ်နော်ကျွန်တော်နံပါတ်တွေဒီအခုထဲမှာလင်းချပေးထားတယ်အဲ့ဒီလင်းထဲမှာကျွန်တော်ပြောထားတဲ့စကားတွေကိုသွားနောက်ထောင်ကြည့်ရင်ဖုန်းနံပါတ်တွေပါချပေးထားတယ်ခင်ဗျားတို့ဖုန်းဆက်လို့ရတယ်မလေးရှားနိုင်ငံမှာလည်းအများကြီးကြံသေးတယ်ဒေါ်သူစာမောင်မိသားစုကတားရီသမီးတွေကလိုက်လို့တာမဟုတ်ဘူးသူ့ယောက်ျားနဲ့သူ့နယ်ပဲလောက်တာသူတို့နှစ်ယောက်ထဲကပဲငွေကားသူတို့နှစ်ယောက်ထဲကပဲငွေပို့ဆိုတာကဖြစ်နိုင်ပါမလားအဲ့ဒါလည်းနေပါပြန်စဉ်းစားကြည့်ကြအောင်အန်ယူဂျီကိုမေကိုလို့ခွေးဆောင်သားပွဲခံနေကျွန်တော်ပြောတာမဟုတ်တော့ဒေါ်သူစာမောင်ပြောထားတာဖြစ်တယ်ပြည်သူတွေပေးတဲ့ငွေကိုယူပြည်သူငွေကိုယူပြည်သူရဲ့မျက်ရည်ကိုချူပြည်သူသေးတဲ့မသားကိုချပြပြီးစားတဲ့ကိုမေကိုလို့ခွေးဆောင်သားပွဲခံအန်ယူဂျီခွက်ခေါက်တောင်းသားတွေခင်ဗျားတို့ကတော့ပြည်သူပတ်စံကိုဂျားပွဲသားကတောင်းပေးတယ်ခင်ဗျားတို့ကသိန်း1000ယူပြီးတော့ကိုမေကိုလေးပွဲခံတဲ့ကောင်လေးအဲအယူကြီးခွက်ခေါက်သွားတာလေအမျိုးသားမညီမညွတ်ဆိုးရကြီးပါမင်းတို့စာမတက်ပါဘူးမင်းတို့လူလူနားမလဲပါဘူးသူဆိုပြောနေတယ်မင်းတို့လူလူနားမလဲပါဘူးမင်းတို့လူလူနားမလဲပါဘူးကွာအယူကြီးခွက်ခေါက်ပြီဟမ်ကျွန်တော်လင်လေးထဲမှာချပေးတာနော်အဲ့လင်လေးကိုသွားကြည့်လို့ရှိရင်ဘန်းအကောင့်နံပါတ်တွေဘန်းအကောင့်တွေကနံပါတ်တွေဒေါ်သူစာမောင်ရဲ့ဖုန်းလေးလုံးပထမဆုံးဖုန်း3100အစားရှိတဲ့ဖုန်းမှာဒေါ်သူစာမောင်ကဘန်းအကောင့်တွေကို2កောင့်ဖွင့်ထားတယ်အန်ယူဂျီကိုမေကိုလို့ခွေးဆောင်သားတွေဒေါ်သူစာမောင်ကအလူခံတဲ့ခါမှာကတ်လုခတ်တရားနဲ့50ကန့်ဘလူတွက်ဆိုတော့50စာအမြန်ပို့ဖို့ဆို20 220កောက်ခံတယ်အဲ့ဒါကမြန်မာရွှေပြောင်းလှုပ်သားအဖွဲ့ဆိုတော့သူအထဲမှာလူခန္ဓာမြန်မာမွတ်စလင်ဒုက္ခသည်အဖွဲ့ဆိုတဲ့အထဲမှာတော့ကတ်လုခက50အသိရမုံငွေအတွက်က50ပကိုးမရှင်အတွက်က50စာလိုက်ပို့ကက20သူလည်းပဲ220ကုန်တာပါပဲနံပါတ်လေးပဲပြောင်းပြီးတော့မှမွတ်စလင်ဆိုတော့50ရှော့ပေးပြီးတော့ပါတခြားနဲ့50ကအသိအတွက်ရမုံငွေဆိုတဲ့သူတောင်းပါတယ်အဲ့ဒါတွေကိုလည်းပဲကျွန်တော်တပ်ပုံနေတဲ့ကွာချပြပေးထားတယ်ကျွန်တော်အရင်ကလေးကကျွန်တော်ပြောခဲ့ပြီအင်ဂျီမာရှိနေတဲ့ကိုမေကိုလို့ခွေးဆောင်သားပွဲခံအင်ဂျီဝန်ကြီးတွေကိုသူဆော့စာပို့ဘူးတယ်အီးမေးလ်နဲ့လည်းပို့ဘူးတယ် Viber နဲ့လည်းပို့ဘူးတယ် WhatsApp တို့ Signal တို့ကျွန်တော်တချို့ဟာတွေနဲ့ပေါ့နော်ကျွန်တော်အများနဲ့အကုန်လုံးတော့မသုံးပို့ဘူးတယ်အင်ဂျီကိုမေကိုလို့ခွေးဆောင်သားပွဲခံလူတွေရဲ့ဒလန်လုံးမှုတွေကိုကျွန်တော်တို့ကငကူတွေကသိနေတယ်တိတိလို့ဆရာစော်ဝေဆို 2.5နှစ်ချက်ခွဲကော်မရှင်ရမလားလို့လှုပ်ချင်းရောဆရာဇော်ဝေဆိုထူးထူးဟန်ထောင်းအောင်ကျော်စီသူမောင်သူတို့အဖွဲ့ကလူတွေစီသူမောင်နောက်ကွယ်ကနေတော့ပံ့ပိုးပေးထားတာနောက်စီသူမောင်ခေါ်တော်ကလာကနောက်ကွယ်ကနေပံ့ပိုးပေးထားတာအဲ့ဒီကောင်တွေပံ့ပိုးနေတာဆရာဇော်ဝေဆိုစောက်ချက်တွေကွဲသွားတယ်ဆရာဇော်ဝေဆိုပြီးတဲ့ခါမှာအယုံကြီးမှာ MOD ဥယျာဉ်မော်လှည့်ရဆိုတော့လက်နက်ပွဲစားကိုလုပ်ခဲ့တယ်အဲ့ဒီဥယျာဉ်မော်လက်နက်ပွဲစားလုပ်ပြီးတဲ့နောက်ပိုင်းမှာအခုလက်နက်ပွဲစားကြီးDragonfly ဆိုတာကတော့ဗဇင်းတို့လေးတွေကိုပြောတာပါနော်အင်းလေတို့ဗဇင်းတို့လေးတွေအဲဗဇင်းတို့စီမံကိန်းဆိုပြီးတော့လုတ်သွားတဲ့လူတွေတစ်ဖွဲ့ပြီးတစ်ဖွဲ့ထပ်ပြီးကွဲသွားကြတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံသားတွေသိဖို့တော့သိပြီအယုံကြည်ကိုမေကိုလို့ခွဲတော်သားပွဲခိုင်းတွေဒေါ်သူစာမောင်ရဲ့ဘန်ထဲမှာပတ်စံဘလောက်ကြံသေးလဲကမ်ဘလူတွက်ဆိုတော့ရမုံငွေရှာပေးတဲ့ပတ်စံအလှူခံတဲ့ဒေါ်သူစာမောင်ရဲ့ထောက်ပံ့မှုကခင်ဗျားတို့ဘလောက်ထိရသလဲအဲ့ဒါလေးကိုနည်းနည်းပါပါချပြကြည်မလေးရှားနိုင်ငံအစိုးရကိုဖိအားပေးမယ်လို့ကြံစီလို့ရှိရင်ဒေါ်သူစာမောင်ငွေတွေကိုဘလို့အဝင်ထွက်လုပ်လဲဆိုတာကို
哎，我今嘛过没办呢，一点个幺三的家的，没必要不包退路问啥的。路里，看马路车边边的着。到都上半夜，小家搞那个个，看马路车边边的。就那里，你看的没脱开旮旯嘛，看马路个，干不了多少，也没会说下边的，人家打扫东的，扫啊的，把裤裆给东的。 没弄走呢嘛，表呢没弄，哎，我去考考，过没过路，不会看地理条嘛呗。不上来，等那头呢，过没过边路也不会有压多家了，亏了该的不会有压多家了，因为考考的呀。没得啥嘛，别马路没亲戚出来，谁来家了？没都他家里都考的高呢的，他家都在别的高呢的，都在马路楼的高呢的，没打出来高呢，没都没出来高呢，他那个嘛来的路呗。C D N A 个。 老少呢？这嘛，现在咱北边，现在这种人老的，人家别来看到没？老的CDN的呢，5588A个，俺呀，俺家几的个，这嘛少没了，因为今年报不了，CDN报不了，路不会咋老的多都咋冇？哎，你CRP的，因为今年报个的多都咋冇个？CDN的一段，就按该小北边买出来，路看到的不是的，因为快搞的不老家了，知道表皮比CDN的不啊，越来越慢，看马路CDN7000几个。 那一段，那也是路，天边空城那路的，看马路不好表没，啊，不好表个伢子，不路的路撇了，不路的撇了。就那我们那路啊，大部分的吧，差不了的，弟弟。哎，有些路的不路撇了嘞，哎，有几个路的不路撇了哦。就那我们那路啊，我们那路啊，棉麻那个水温，是不是？都快个路的过，就那沙布级的，过水温都，过水温都就没表包。 但我记住那是干表妹，今老不干的，开了往北面，地家那个北面，今老那啥都拉吧，是不？你妈哪个路的？今老个么啥都拉了，喏，今老啥那个拍照么啥都拉了，大家来谁么搞的呀？你看不？俺妈的家那个么路进来了，都路也，吃了那个呗，都路吃么表进来了，么对不？喏，那样的呢，前面比如说，CRP个，过没过路，快到那不会看那的路的。 喏，哎，有几个过没过路，亏到那不会看他的路的，看马路的，到都咱们那跑不了，CDN路的路的，俺呀俺家己跑不然偷看他的路的路的过，看马路，把路的东车来是哪个就要标进来了。喏，那也跟不哪个，我把枪来呗。对嘛，到都咱们，到大家那走路就要标我们了，因为那头呢那些呢，东屋那配不完了，这些呢困难的嘛，到都咱们八点那个到。 第二啥个？就那CDN的包呢？是来带队的去查票的，那查的嘛，好队伍。东家对空，朝西桥，东家空，过过大道都装毛 ，MMRC， 棉麻木粉，refugee community 是来配干的了，都点他了，大家都也搞的嘛 ，MMRC 也 ，MMWC 也都嘛是的喏。棉麻木粉，我家 community 是来配的，可惜的，大家棉麻木粉干的呀，棉麻木粉配干的嘞都不上下的。 现在这六年，你也太少买玩意 ，CDN 名呢 ，505A 名 ，follow up update 股，老天，你也太少买卖。今天哪里说耶？阿龙那么看到吧不？阿龙如果你这些 ，MMRC 有个大王系统名股，不比价吧 ？MMRC 棉麻木粉 ，refugee community 出来，棉麻木粉配股不快呢 ？CDN 老多的配个都这个，但阿这边的电脑嘛，就那把了表了喏，都。 都咱们配的嘛，就那八零六打的个，第二年的配就标上了。人家莫说嘞，refugee community 也配的嘛，然后都退下来，都也给了嘛，就那西地路就那标了。然后就那第这个就那标上就那标了，把它配完了。这现在是那头呢，那现在等我那个CDM 呢，俺呀俺家己的个，现在的那个人拿手他比较不白呀没，拿手了先他比较估计白嘛，没好找。 俺那不都得干的，这边来说，人家嘛，穆斯林，都看的，不爱钱的，CRP个，过没过路，亏到啥不会看，可把八块搞那个表呢家的，没必要不帮，对路问啥的，可把你今天走路那边，没走路没站路，我哪个把妈妈把端的着马路路，人家就妈把端的着马路路呢，对的呢，搞啥不的个，这都咱们的保密路的，大家没有亏的嘛，俺是的，少一路路少跑路路不老呢。 还有就王记的CRP个高的，多少也杀过，拍不的路的，多少也杀过，没拍不的路，那不快嘞，多少不路杀的个不该不了嘞，多少呢把的表给不了是吧？没路得给差价钱了
တကယ်ရောချပြရေးလားဟမ်မင်းတို့ရဲ့ရုပ်မာမှုတွေကိုသူတို့ဆိုတိလို့ဗျူဟာမြောက်တိုက်နေတာတယောက်တည်းနဲ့မင်းတို့ကိုတိုက်နေတာသူတို့ဆိုဘယ်သူ့ကိုမှဘောသွားမမောက်ဒီဗီဒီယိုဖိုင်တွေကိုဒီဓာတ်ပုံတွေကိုသူများစီကတွားတောင်းထားတာမဟုတ်ဘူးကိုယ်ကိုယ်တိုင်ပါဝင်လို့ပြောတာလားကိုယ်စွမ်းစားနဲ့ကိုယ်လှုပ်ထားတာဒီကနေ့ဒေါ်သူစားမောင်ကိုဖမ်းသွားပါတယ်လို့ပောက်ရချောက်ပြောတဲ့လူတွေကခင်ဗျားတို့ရဲ့လိုက်ထဲမှာပဲဒီသတင်းထဲမှာပဲကားမောင်းတဲ့လူကကျွန်တော်တို့ကရဲတွေပါလို့ပြောသွားတယ်ရဲတွေကတရခန်ကိုသူတို့ကားထဲမှာထည့်သွားမှာမဟုတ်ဘူးတရခန်ဖမ်းတဲ့ကားနဲ့လာမှာတရခန်ရဲ့ကားနဲ့လည်းမောင်းသွားမှာမဟုတ်ဘူးတရခန်တွေကလည်းအသာရည်နဲ့ပျော်ပွဲစွာထွက်လို့မျိုးလိုက်သွားမှာမဟုတ်ဘူးအဲ့ဒါကိုခင်ဗျားတို့သိကြလားမသိတော်သူသားမောင်ရဲ့မိသားစုတစုလုံးလိုက်သွားတာကကားတစ်စီးစာကိုအပြည့်နေအောင်လိုက်သွားတာအဲ့တော့ကားမောင်းတဲ့လူတွေကလာဖမ်းတဲ့လူတယောက်တည်းပဲဆိုရင်တော်သူသားမောင်ရဲ့မိသားစုကဘယ်လိုသွားတာတော့ခင်ဗျားတို့အုံနောက်လေးနဲ့လည်းပြန်စင်းသားတော်သူသားမောင်ကပြည်သူပေးတဲ့ပတ်စံနဲ့ပြည်သူအစိုးရကြီးကိုကိုမေကိုလိုဘွဲကိုတင်ပေးလိုက်တာခင်ဗျားတို့ခေါင်းမှာစောင်းခဲ့တဲ့တရဖူကခွေးတောင်းစားတရဖူကြီးဒါကြောင့်သူတို့ဆိုပြောခဲ့မှုတဲ့အင်ဂျီခွက်ခေါက်သွားတဲ့တောင်းစားတွေခင်ဗျားတို့ကဘာမှခွတ်တောင်းသွေးတွေနေတာမဟုတ်ဘူးတော်ရအောင်ဆောင်တော့လရာကြီးတွေလရာနှုတ်သီးမှာတော့ချီးပေနေတဲ့လရာတွေလရာနှုတ်သီးအီးတွေပေနေပါတယ်လို့သူတို့ဆိုပြောခဲ့ဘူးတယ်ဒီကနေ့အတိုင်းဖြစ်နေပြီကျွန်တော်ဒေါ်သူစာမောင်ရဲ့ဖုန်းနံပါတ်တွေဒေါ်သူစာမောင်ရဲ့ဘဏ်အကောင့်နံပါတ်တွေဒေါ်သူစာမောင်ရဲ့နာမည်အသုံးပြုတဲ့နာမည်တွေဒေါ်သူစာမောင်ရဲ့ယောက်ျားအကောင့်နံပါတ်တွေကိုကျွန်တော်ချပေးထားတယ်အင်ဂျီခွက်ခေါက်သောင်းသားတွေကိုမပိုင်တဲ့မြေကြီးကိုအကွက်ရိုက်ပြီးရောင်းစားတယ်အဲ့ရောင်းစားတဲ့နေရာမှာမျက်ဖုတ်လေးတစ်ဖုတ်တော့သွားရှင်းခွင့်မပြုရအောင်အဲ့ဒီပြည်သူတွေဝယ်တဲ့ငတုံးကြီးတွေကမခံစားအောင်ခင်ဗျားတို့မလေးရှားနိုင်ငံမှာမလေးရှားအစိုးရကခင်ဗျားတို့ဘက်မှာပါတယ်ဆိုရင်အဲ့ဒီ CIMB ဘဏ်မေဘဏ်မချင်းရီဘဏ် Public ဘဏ်သူတို့အသုံးပြုတဲ့ဘဏ်တွေထဲမှာပတ်စံတွေဘလောက်ထိကျန်နေသေးလဲ AUG ကိုဘလောက်ထိပေးထားသေးလဲတခါထုတ်ရင်ဘလောက်ထုတ်ရလဲလူတွေဘလောက်လောက်ကနေပြီးတော့သူတို့ထဲကိုပတ်စံတွေထည့်ထားပေးလဲဆိုတာကိုပြန်ကြည့်လို့ရှိရင် AUG နဲ့ဒေါ်သူစာမောင်းနဲ့ပေါင်းပြီးတော့ပြည်သူ့ဂုတ်သွေးကိုစုပ်တယ်ပြည်သူ့လေပင်သွေးကိုစုပ်တယ်ပြည်သူတွေရဲ့ခြေောက်ကနေကြလာတဲ့သွေးပြည်သူတွေရဲ့ဘိုက်ကနေကြလာတဲ့သွေးပြည်သူတွေကြောကနေပေါက်ကြလာတဲ့သွေးကိုအငမ်းမရစုပ်တဲ့ဖုတ်ပလူကြီးဆိုတာသိလိမ့်မယ်ကိုမေကိုလိုခွေးသောသားပွဲခန္ဓာအင်ဂျီခွက်ခေါက်သောသားတွေပြည်သူတွေအချိန်ကနေရရှိလာတဲ့ပကိုးမရှင်အတွက်လို့ဒေါ်သူသားမောင်းအလူခံပြီးတော့ရထားတဲ့ပတ်စံကပ်ဘလူအတွက်လို့ပြောပြီးတော့လူခံပြီးရထားတဲ့ပတ်စံတော်လိုင်းရဲအတွက်လို့ပြောပြီးတော့ရထားတဲ့ပတ်စံတွေကိုခင်ဗျားတို့ AUG ခေါင်းတွေပေါ်မှာ AUG ဝန်ကြီးတွေခေါင်းပေါ်မှာတရဖူတင်ပေးလိုက်တယ်ကိုမေကိုလိုခွေးသောင်းသားဆိုတဲ့တရဖူကြီးတွေအဲ့ဒီတရဖူတွေကိုစောင်းနေကိုလူမျိုးကိုပြန်တတ်ဖို့တော့ကိုမြောက်ပင့်ပေးတဲ့ AUG ကိုမေကိုလိုတွေခွေးသောင်းသားတွေကျွန်တော်ပြောတာမဟုတ်တော့ဒေါ်သူသားမောင်ပြောတာအခုဒေါ်သူသားမောင်ရဲ့ဘဏ်တွေရဲ့အကောင့်နံပါတ်တွေကိုလည်းကျွန်တော်ပြောပြထားတယ်နာမည်တွေကိုလည်းပြောထားတယ်အဲ့တော့ဘဏ်မန်နေဂျာနဲ့သွားပြောပြီးတော့ရဲနဲ့သွားပြီးတော့တိုင်ပေပြီးတော့ AUG အစိုးရတရက်အနေနဲ့ဒီငွေတွေကကျွန်တော်တို့အမေစုအပ်ထားတဲ့ 1.2 billion လို့မျိုးပဲရသင့်ပါတယ်ဒေါ်သူစားမြောင်ပြောသွားတဲ့လိုက်တွေထဲမှာကမ်ဘလူအတွက်ရံမငွေပကိုးမရှင်အတွက်ပကိုးသားတွေတည်ခြင်းစွဲ့တည်ဖို့အတွက်လမ်းတွေတရားကိုဘုံခွဲဖို့အတွက်အလူခံတဲ့ရံမငွေတော်လန်ရေးကြီးတွေကရံမငွေဆိုတဲ့ငွေတွေနဲ့အလူခံသွားတယ်အဲ့ဒီဗီဒီယိုဖိုင်တွေကခင်ဗျားတို့ပြန်ပြီးဒေါင်းသွားအောင်MMRC မြန်မာမွတ်ဖလင်အဖွဲ့ကြီးတဲ့မှာလဲဒီပေတဲ့မှာရောဒီကလူတဲ့မှာတော့ဒေါ်သူစာမောင်ရဲ့ light တွေအခုချိန်ဒီလဲရှိနေသေးတယ်ခင်ဗျားတို့မသိလို့ရှိရင်ကျွန်တော်ရှင်မှာလဲလာတောင်းလို့ရတယ် AUG ကိုမေကိုလိုခွေးသောသားပွဲခန္ဓာလေးတွေနော်ကျွန်တော်ပေးထားတာမဟုတ်တော့ဒေါ်သူစာမောင်ကပြည်သူပတ်စံတဲ့ခင်ဗျားတို့ကိုရွှေဝယ်ပေးထားတာပြည်သူတွေတေပြီးရှင်းပြနေတဲ့အချိန်မှာ AUG ခွက်ခေါက်တောင်းသားတွေကဒေါ်သူစာမောင်ဝယ်ပေးတဲ့မလေးရှားနိုင်ငံဖိုးကုန်းရွှေဆိုင်ကရွှေပြားတွေကိုစုတရဖူဆောင်းတဲ့ကောင်တွေကိုမေကိုလိုတွေပတ်စံဘလောက်ကြီးရတာတော့မင်းတို့ကတိတ်နေထောင်နဲ့အစဲခံတာဒေါ်သူသာမောင်ကပတ်စံတွေပုံပြီးတော့ပတ်စံတွေပြူပြီးတော့ပုံသွားပြီးဘုံသွားပြီးမင်းတို့ကတော့ဝုံသွားပြီးမင်းတို့ကတော့ကုန်းကြောင်တော့ကွာရုံကြောင်တော့ငါမပါဘူးလို့ဒေါ်သူသာမောင်နဲ့ဆက်ဆံတာကျွန်တော်မဟုတ်ပါဘူးဆရာပေးကြတယ်မှာကျွန်တော်တို့ကဒေါ်သူသာမောင်နဲ့မဆက်ဆံပါဘူးမြန်မာနိုင်ငံသား CDN တွေကိုပတ်စံပေးပြီးတော့တော်သူသာမောင်းနဲ့ပေါင်းခိုင်းပြီးတော့ကျွန်တော်တို့သူတို့ရှိကကိုသွေးဆုပ်တာမဟုတ်ပါဘူးလို့မင်းတို့ယုံတော့ကွာနော်ဒါကြောင့်မင်းတို့ AUG ခွက်ခေါက်သောင်းသားတွေကိုဖုံးကြီးဆဲတဲ့ပုံကြီးရဲ့ဖွဲဂျီပုံးနေအကောင့်လဲပုံးနေဂျီလဲပုံးနေနံပါတ်တွေပြောက်ပြီးတော့လဲပုံးနေပုံးကြီးရဲ့ဖွဲဝုံးကြီးဖွဲတယောက်နဲ့တယောက်အချင်းချင်းတွေကိုဝုံးတယ်ဘုံးကြီးရဲ့ဖွဲဘုံဘုံလဲတဲ့ကောင်တွေလဲလဲကုန်ကြပြီတည်ချင်းစွဲ့ကောင်တွေလဲတည်ကုန်ပြီ
少些的保姆来家里搞来来搞米，我一下子咪过来，搞了保呢。过年一回，对的咪阿些嘛，看马路小辈搞呢。那他那只生伢的个，哎，那他那只生伢家嘛，没啥那个要得多多杂毛个，就话，结果没打出来干啥的，就话干嘛干啥的，少东的，因为的少酒的个，西里安的个，俺家俺家几的个，都看的少尾巴买出来，不是的保出来的，啊。 没有多多杂毛，我来多少比较麻烦点呗。啊，少东的少东的，红泥一块，红泥一块，我红的，亲戚红的，红毛来的，红泥一块，对的面起码少工的，马来西亚嘛，阿西亚啊，加拿大巴巴巴巴的，印度尼西亚加加拿大巴巴巴的，塑料工匠的，没有工匠的，对的面来不工的工的。啊，我马来西亚塑料个表里吧，多多杂毛也办的嘛，尼玛的，对，今年对的看嘛，亚太的不是不老稀的嘞，多多杂毛啊。 湖南办雷楼呢？这样会楼上来的，找到咱们个，湖南办雷楼呢？这样会楼上来的，找到咱们个，办高安那高西的，都要叫价格高的高西的，都要配那个楼上那价格楼上那高台西的，办高阿高呢？人家那个哪里养龟的过去的？因为你快靠到哪里个背的？喏，该不落的皮大嘞？比都背的龟个啥？比都背的龟个有味道。 过高嘛，过过没过路亏到啥不碍事的，在那铺上呢，因为快靠到哪里，过没半年，米块的过，要不了，比都是啊，不是我特别有的，过没过路亏到哪里，因为是问题的，别管老不了嘛，别管几只多大的高，因为嘛，现在西门办那问题点出来了，没得过路撇过呢，没得过江边上那都说连下边上的，没得要表达的，没得要出来个，第二，伢都话不，伢嘛那个嘛。 你来吧，知道是吧？啊，差别比啥嘞？没弄回来嘛，俺记得。嗯，没弄的，楼上家的个，都说一个挨了，那么比啥的？等个的讲话，讲个讲的，到我们这吃白开来开来嘛，雷轰我死掉，没弄个记的。哪个讲也别弄个断的嘞，没的讲也别弄个断的嘞，俺的讲也顾客弄个记的嘞，就是讲也帮我那么记的，亏的讲也里面没个记的嘞，高级没个记的嘞。 家里搞些地，那样的个地里的，哎，那路路偏僻的了，没路，什么的，通通路路了，没马路，什么的，顾客路了，没，有路追路不了了，地了没，等于也没路来进的了，那路的也楼上家里个，不玩的，我不进的了，哎，有些跨靠的老大的，过没过路不会看的，没路白起两个烂的啥，地路不要的了，该没路西亚别个搞的，都说呢，没土包屋，没砖包屋，没地路包的。 没弄过，俺可多多少毛也办，搞那边的差别差的，多多少毛也跑那边的差别差的，都说破下路的跑那边的差别差的，没弄西阿不也是呢？包围着，人家那个当的，那里个少东西的个，西边几的个，都是个外地个，有的干不了多少人民币，不过没钱多少人民币，所以说多多少毛个不是你高看的，没弄过，人家水表老大，破几年没啥啥没的。 多多少毛个，俺们阿是人家嘛，穆斯林refugee community，community，哎，也破个里了，没得个楼差多少米，没得半年年里头要的，没得年头要了。都说九标差比话比，九标差那里个撇撇烂了，没得阿拉年头要的了。都说啥个嘛，怕铺巴布路标的，因为是跨靠的啥，西亚北亚搞的呢，怕铺的是来搞的，边上水泥就比较，哎，比点嘛没得。 撇里吧一下，撇下边了嘛，都说我带破了。你讲都说，第六都说，俺如果不留帮他们俩切干的，俺都他妈不留没对亏他的，俺都也对亏没的个，都说不留对亏你的对的个。他口子差别比哪呢？是哪个？没有，亲戚你哪家？都说没有，因为跨靠到哪里个表白的？没有啥子路，俺啥奶奶？ 俺啥的路没有啥的办不啦，别的的啥路俺啥的呢？俺啥的路别的的啥的啦？是大的啥的路俺啥的呢？俺啥路没有啥的啦？俺表的路没有表的啦？俺老的路没有老的啦？都说五岁三米偏那边，都那转转嘛咯，五岁三米偏那边，是不是？出来追家了，都说没木，没有得劲了，对嘛路，没有也下对卡的，没羡慕的个，下老路对卡的压力个，没有没法比的了，再表比的了，都说别妈妈物业没落的么？别妈妈家落的么？ 没有也一年嘛，嘛包多的，没有也接几个片的，没几的个，都说个包点的呀，一老辈的。
မြေကျွေးလေးတွေမျိုးသားချတယ်အပင်တွေဆိုင်ပင်တွေအဲ့ဒါလူလူနားလဲခြင်းဆိုတဲ့အပင်တွေဘာမှမရခြင်းဘူးငါဘုရားငါကိုပေးပါဘာမှမချခြင်းဘူးငါဘုရားအကြောင်းကိုပြောပါဘာမှမသိခြင်းဘူးငါဘုရားအကြောင်းကိုပြောပါဟုတ်ပြီအဲ့ဒီကိုလေးဖြူတို့ကိုငဲတို့ဆိုလို့မြဲမယ်မင်းတို့ကခွက်ထဲမှာဘာမှမရခြင်းဘူးငါတိတ်ခါတရားကိုပေးပါဘာမှမသိခြင်းဘူးလူအကြောင်းကိုပြောပါဆိုလူအကြောင်းတွေကိုပြောခိုင်းမင်းတို့ခွက်တွေထဲမှာငွေကြီးပဲတောင်းမနေနဲ့ခွက်တွေထဲမှာမင်းတို့လူတွေရဲ့သွေးတွေကြီးပဲတောင်းမနေနဲ့မင်းတို့ရဲ့ခွက်တွေထဲမှာနိုင်ငံတကာရဲ့မင်းတို့ပေါ်မှာလူလူကြည်လာအောင်လို့ကြည်တာတွေမတောင်းနဲ့လူလူနားလဲခြင်းလေးမိဘရဲ့မေတ္တာတရားကိုနားလဲအောင်တစ္ဆာတရားလေးတွေပြန်တောင်းမေတ္တာတရားလေးတွေကိုပြန်တောင်းလူလူနားလဲခြင်းတွေကိုမင်းတို့ရဲ့ခွက်ဆုပ်ကြီးတွေထဲမှာပြန်တောင်းမင်းတို့ရင်ထဲမှာပြန်ဆိုင်ခွက်ခေါက်တောင်းသားတွေငွေကြီးပဲမတောင်းနဲ့မင်းတို့ရဲ့ပျောက်ဆုံးနေတဲ့မင်းတို့ရဲ့လူအသိစိတ်လေးတွေပျောက်ဆုံးနေတဲ့ကျေးဇူးတရားလေးတွေကိုပြန်တောင်းကြ PDF တွေမင်းတို့တည်ခြင်းနဲ့တည်လိမ့်မယ်တည်ခြင်းနဲ့တည်လိမ့်မယ်ထိုင်းနိုင်ငံတဲကိုမလေးရှားနိုင်ငံတဲကနေပြီးတော့သွားတဲ့ကောင်တွေရှိတယ်ရှင်ကူကနေပြန်သွားတဲ့ကောင်တွေရှိတယ်အမေရိကန်ကနေပြန်သွားတဲ့ကောင်တွေရှိတယ်ပြန်သွားပြီးတော့မင်းတို့ခန္ဓာကိုယ်ပေါ်မှာမတာဝတ်စုံ PDF ဝတ်စုံတွေမင်းတို့တက်ဆင်ပြီးတော့မယ်တက်ဆင်ပြီးတဲ့နောက်ပိုင်းမှာမင်းတို့တေမထူးနေမထူးမထူးစက်တွေမင်းတို့ခင်းရတော့မယ်ခြံစည်းရိုးဆောင်အဖြစ်ကမင်းတို့မပို့ဘူးပြည်ရတယ်မင်းတို့ကာလနာတိုက်လိုက်မယ်တည်ခြင်းနဲ့တည်လိုက်မယ်သူတို့ဆိုမင်းတို့ကိုဖုန်းနံပါတ်ပေးမယ်ဖုန်းမိုးတွေပေးမယ်မင်းတို့ရဲ့ဖုန်းနံပါတ်ပြောကြမလို့ already ဆိုရင် already ကတ်ချစ်ပြီးတော့မင်းတို့ကိုတပ်ပေါ်ရက်ပေးလိုက်မယ်အမေရှိဖုန်းဆက်တယ်လီနော့ဆိုတယ်လီနော့မိုက်တဲဆိုမိုက်တဲသူတို့ဆိုပြောကတ်တွေကိုချစ်ပြီးတော့ဖုန်းနံပါတ်တွေတပ်ပေါ်ရက်ပေးလိုက်မယ်နော် top up နံပါတ်တွေကိုရက်ပေးလိုက်မယ်မင်းတို့ဖုန်းလေးပါလေးဆက်လူလူနားလေးအောင်လုံးအခုမင်းတို့ထိုင်းနိုင်ငံကိုပြေးဖို့လုပ်တယ်ထိုင်းနိုင်ငံမှာရှိတဲ့မင်းတို့ကိုအုံချတဲ့ကောင်တွေကထိုင်းနိုင်ငံကိုမလာပါနဲ့မလာပါနဲ့ငါဘွားရဲအဲ့လေနော်မင်းတို့မလာပါနဲ့ငါဘွားရဲမလာပါနဲ့ငါအနာမှာမင်းတို့နားလာလို့ရှိရင်တည်ခြင်းစော်တွေနန်နေလို့ပါဆိုမင်းတို့ PDF တွေကိုဘယ်လိုလက်ခံပေးတာရှိရောမင်းတို့ထောက်ပို့တွေကမင်းတို့ကြိုတော်တဲ့လူရှိလားမင်းတို့မုံနဲ့အစိုးရကကြိုဆိုနေတယ်မင်းတို့လူလိုနားမလဲလို့မိဘကိုပြစ်သွားတယ်မင်းတို့မိဘတွေကမင်းတို့ကိုပြန်ကြိုဆိုနေတယ်မင်းတို့ရဲ့ဒေါ်လေးတွေကမင်းတို့ကိုပြန်ကြိုဆိုနေတယ်မင်းတို့ရဲ့ဦးလေးတွေကမင်းတို့ကိုပြန်ကြိုဆိုနေတယ်လူလိုနားနေတဲ့အသိစိတ်တက်လေးတွေရောက်အောင်လို့အန်ယူဂျီကိုမေကိုလို့ခွေးတော်သားတွေကမင်းတို့ကိုဘယ်တော့မှအကူအညီမမဟုတ်ဘူးအဲ့ဒါတဘောပေါက်နော်တဘောပေါက်မီဒီယာတွေတစ္ဆပေါက်တွေတစ္ဆပေါက်တွေသတို့စောဒေါ်သူစာမောင်ရဲ့ဘဏ်အကောင့်နံပါတ်တွေဖုန်းနံပါတ်တွေသူ့ယောက်ျားရဲ့အကောင့်နံပါတ်တွေအားလုံးချပေးထားပြီးပါပြီနော်အားလုံးချပေးထားတယ်မင်းတို့အဲ့ဒါမင်းတို့ထက်သတို့စောကချစ်တလန်းတာတာမဟုတ်ဘူးမင်းတို့အန်ယူဂျီခွက်ခေါက်တော်သားတွေထဲမှာသတို့စောရှိနေလို့ဟိုးပေါ်ရတယ်ငုံကြည့်နေအဲ့ဒါကို EKI လို့နာမည်ပေးထားတာအလကားပေးထားတာမဟုတ်မင်းတို့သတို့စောတော်ထဲမှာတယောက်တည်းနေလို့ဖြစ်လို့စားနေလို့မင်းတို့ကထင်နေတာဟလားအဲ့ဒါမင်းတို့ကိုတော်ထဲမှာနေတဲ့ PDF တွေမင်းတို့ငတ်တယ်လို့မင်းပဲမင်းတို့ကိုတည်ခြင်းနဲ့တည်ပါဆိုလို့အကာအကွယ်ဆောင်းချောက်ပေးတဲ့သတို့စောလဲမင်းတို့လိုပဲစားနေတယ်မင်းတို့ဖြစ်လို့ပခန့်နေတယ်လို့သတို့စောလဲပခန့်နေတယ်ဆိုတော့မင်းတို့ကိုချပြပေးနေတာဟာပြည်သူနဲ့အတူဆိုတာအဲ့ဒါသတို့စောပြောနေတာစစ်သားတွေနဲ့အတူ PDF တွေနဲ့အတူသူတို့ဆောက်ပြောနေတာမင်းတို့ခွက်ခေါက်တွေကဘယ်တော့မှမတူဘူးနော်သဘောပေါက်အဲ့ဒါသူတို့ဆောက်ပြူပါလို့ခေါ်တယ်ရောက်နေဘောဘယ်သူဘောမှမမဟုတ်ကျွန်တော်သတင်းလိုချင်တယ်ဗျာအဲ့ဒီသတင်းလေးကျွန်တော်ပေးပါကျွန်တော်ဒီစကားကိုပြောချင်တယ်ကျွန်တော်လည်းဝိုင်းပြောပေးကြပါကျွန်တော်အဲ့ဒီလူကိုထောက်လန်းချင်တယ်ကျွန်တော်ကိုဝိုင်းထောက်လန်းပေးပါဆိုတဲ့သူများရဲ့ဘောကိုမအားလို့မျိုးသူများကိုတောင်းခံတာသူတို့ဆိုတာဘယ်သူမှမလုပ်ဘယ်သူမှမလုပ်သူတို့ဆိုကိုလုံးမဲ့နိုင်တဲ့ကိစ္စကိုတယောက်တည်းတော်ထဲမှာနေပြီးတော့မင်းတို့ကိုအဝေးကနေနေပြီးတော့တင်းကတကောင်လိုမျိုးလှမ်းကြည့်တော့မင်းတို့ရဲ့ခြေလမ်းတွေကိုလှမ်းတွက်နေတာဘယ်ကျွေးကိုဝဲသွားရဲ့ဘယ်ခေပေါက်ကနေဒီကောင်ထွက်လာနိုင်လဲဆိုတာတွေးထားပြီးသားအဲ့ထွက်လာနိုင်ရင်နောက်ဆုံးပြေးနိုင်တဲ့လမ်းကြောင်းကဘယ်နေရာမှာလဲဘယ်ချုံမှာခိုးမဲ့ဘလောက်လောက်ဒီကောင်နေနိုင်မလဲဆိုတာတွေ့ထားပြီးသားရေထဲမှာကုခတ်တဲ့ငါးတောင်မှပဲမောအောင်လို့ခြေကိုဆွဲတယ်လေတခါပြန်လျှော့ပလေဆွဲလေပြန်လျှော့လေအမောဖောက်အောင်လုပ်ပြီးတော့မှတခါလေးပဲငမားကြီးတေးသေးလေးခြေချောင်းတေးသေးလေးနဲ့ငါးတကောင်ကိုဆွဲထည့်နိုင်တာအဲ့လိုပုံစံမျိုးပဲမင်းတို့တွေကိုအမောဖောက်သွားအောင်မင်းတို့ကိုခိုင်းစားနေတာမဟုတ်ဆိုးတရားကွာမဟုတ်ဆိုးတရားမင်းတို့သဘောပေါက်လားမလုံးချင်လို့မလုံးဘူးရှင်ရှင်နေမှာမင်းတို့ရဲ့အခြေအနေမှာဘယ်အခြေအနေရောက်ရင်ဘယ်ခြေလန်းလန်းရင်ဒီကောင်ဘယ်အခြေအနေကိုရှိနေသော်သိတယ်အားလုံးပဲအသေးသေးရှိတော့အေးချမ်းပြောချင်ကြပါလေဒေါ်သူစာမောင်ကတော့ဘုံသွားပြီဝုံသွားပြီကွာနော်မင်းတို့မတည်သေးတဲ့အချက်လက်တွေကိုမမြင်နိုင်တဲ့ရှုထောင့်ကနေတော့မြင်ထားတယ်လေးဘက်ကုန်ပြီးသွားနေတဲ့ကောင်တွေကကောင်းငယ်ဘဝကဘာရှိတယ်ဆိုတာဘယ်တော့မှကောင်းငယ်ကြီးကိုမျောကြည့်တော့
不嘛是的，俺有几毛毛。米的最多的来讲的，别人讲我低毛毛。干了多少年的都话的讲，老早啊，别人来的家里有低几毛低嘞。但买包干的没得过，明天西毛几年的等下的讲话了。暖的来先不标，明天来先不标，明天来便宜点没路，俺来便宜点没过。但买没路的，谁没路的红阿龙个少几年的，阿老一个阿六块没得买的。少一路的少包路没路讲的，因为快靠到那里，比都贵呢。价格不会在塞拉乌看了一下 ，AUG 购买公路开到那不会看那里，比都远贵呢，我比都出价有个塞看了一下，少些不少了。比都不散呢，北下呢知道吗？到都咱妈我问塞到没少些不少了，少蛮不少了。然后他快点呢找呢，就那都找哪里找呢？爸妈没压钱不？就那不话，就那个偏背吧，没把的没打的压力偏背吧。爸妈没提钱不？就那不话，找个表吧啊？没得阿里表去，路路哪来钱的都偏找，没得快点嘛？没得贵的一百找么的呢？不玩弄奶奶呗，不玩弄奶奶呗，哈哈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 哈。